ကျေးဇူးတော်မူကတစ်သလုံးတည်၏မြတ်ဦးရန်နှင့်ငိုကြွေးခြင်းဒီလာ၍တည်ခို၏နာနိယာလေးကတချင်းဆိုရခွင့်ရှိ၏ငါဒီထုဆဲခြင်းနဲ့အစဉ်ကင်းခွက်လေးမျိုးကောင်းစားခြင်းအခါကျွန်တော်အောင်မေပါ၏အကျွန်တော်အောင်မေပါ၏ထိုအခါအကျွန်တော်၏တောင်းဒီခံခတ်မင်းမြန်ပါ၏မျက်နာလွေးတော်မူသောအခါဆင်းရဲခြင်းကိုရောက်ပါ၏အိုးအကျွန်တော်ဘုရားသခင်ထာဝရဘုရားအကျွန်တော်ကိုသင်ချမ်းတွင်ထဲသို့ရှင်းလေအပေအကျိုးရှိပါဟန်၏မိမှုတွေကိုတော့ကိုချီးမွမ်းပါမည်လောတိစ္ဆာတော်ကိုဖော်ပြပါမည်လောအိုးအကျွန်တော်ဘုရားသခင်ထာဝရဘုရားအကျွန်တော်ကိုတနာတော်မူ၍အကျွန်တော်ကိုရှင်းရဲခြင်းဖြင့်မှကင်းထုတ်တော်မူ၏ထိုအခါအကျွန်တော်၏ဤသွမ်းမိသားချင်းတွေကပ်ခွန်ချင်းပြည့်စည်တော်မူ၏အကျွန်ုပ်ဝတ်တော်စွာကြည်အမှုကိုချွတ်၍ဝမ်းမြချင်းကပတ်နေစီတော်မူ၏အိုးအကျွန်ုပ်ဘုရားသခင်ထာဝရဘုရားကျေးဇူးတော်ကိုအစဉ်အမြဲချီးမွမ်းပါမည်အရိယဘုရားပြောပါကြပါလားဆုံးပြေပါစေ